ပြည်သူများအားလုံးပဲမင်္ဂလာပါရှင်အနွေပညာရှင်တွေရဲ့ဖြစ်တည်မှုကအခုခေတ်မှာဖျော်ဖြေရေးသမားတွေဆိုတာချက်လူတို့ကိုအလွမ်းမိုးနိုင်ဆုံးပုံကိုရဖြစ်ကိုပြောင်းလဲလာပါတယ်။ အထူးသဖြင့်တကမ္ဘာလုံးကိုအရှိန်အဟုန်နဲ့လွှမ်းမိုးနေတဲ့ကိုရီးယားနွေပညာရှင်တွေဆိုရင်လောရတိုင်းကပြည်သက်တွေအပေါ်သက်ရောက်မှုကြီးလွန်ပါတယ်။ဒီကနေ့မှာတော့ကျမတို့ရဲ့ဆယ်လီပီဒီယာကနေအလူအတန်းရှယ်ရလွန်ပြီးတော့လူမှုအကျိုးပြုကိစ္စအတိမှာဆွဆွတမန်ပါဝင်တတ်တဲ့ကိုရီးယားနွေပညာရှင်တွေကိုတင်ဆက်ပေးသားမှာဖြစ်လို့ဘသူလဲဆိုတာသိချင်တဲ့ဆွမ်းတော့လိုက်ပါကြည့်ရှုပေးပါဦးနော်။
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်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 ဒီနေ့ကတော့ဒီကနေ့ပဲဖ
ဒီနေ့ကတော့ကျွန်တော်တို့ရဲ့ပြည်နယ်ရဲ့မိသားစုပေါင်းစုံနဲ့ပတ်သက်ပြီးတော့လူရန်ကရာဖြစ်ပြီးငွေရောင်းနေတဲ့ကိုကြီးလူရန်နာမဟုတ်ဘဲနဲ့ကောင်ယောင်ကြီးပြည်နယ်ရဲ့မိသားစုဖွဲ့ဝင်တအုပ်လည်းဖြစ်ပါတယ်။ IU အတန်းချိုးချိုးလေးနဲ့တချင်းစုကောင်းလုံးနဲ့အပြင်အလူအကျန်းလေးရှယ်ရောလုံးနဲ့IU ကတော့ကိုရီးယားပြည်သူတွေကြားမှာအကြောင်းမှန်မပါတဲ့နေသမီးလေးလို့နာမည်ကြီးရသူပါ။နိုင်ငံတွင်းမှာအခက်အခဲသဘာဝဘေးအန္တရာယ်ကြောင့်ပြည်စရာနဲ့အိတ်ဒေသအတွက်ရှေ့ဆုံးကနေဦးဆောင်လူရန်ခဲ့ပြီးတော့အနုပညာသက်တမ်း 1.5ဘီလီယံထိကိုလူရန်ခဲ့ရပဲဖြစ်ပါတယ်။2019ခုနှစ်ဖော့မဂဇင်းရဲ့အာရှအထွေထွေအတွင်းမှာအလူအကျန်းရယ်ရောဆုံးပုဂ္ဂိုလ်စင်နယ်မှာလည်းအသံငယ်ဆုံးပုဂ္ဂိုလ်အဖြစ်ဖော်ပြခံရခြင်း ဖြစ်တဲ့အန်ယူအာဆွေနော့အဖိုးအဖွားနဲ့ကလေးတငယ်တွေကိုမကြာခဏလူရန်နာကိုလည်းတွေ့ရပါဗျ။ဖဲဆူစီအသက်26နှစ်သာရှိသေးပေမဲ့ကိုရီးယားနှစ်ပညာရှင်တွေကြားမှအကောင်းဆုံးအိမ်ကိုပန်ဆိုင်ထားတယ်လို့သတင်းမွေးရဲ့ဆူစီကအလူအကျန်းရှယ်ရောသူလို့လည်းသတင်းမွေးပါဗျ။22မွေးနေ့မှာ Life Share Association လို့ခေါ်တဲ့ပရိုက်တာအဖွဲ့အစည်းတစ်ခုကိုလူရန်လေးရှိပြီးတော့အခုဆွေနော့ဆူဆူပေါင်း1,000,000 မြန်မာငွေနဲ့ဆွဲတော့3,000,000ကျော်လှူဒါန်းပေးဖြစ်ပါတယ်။ဒါအပြင်နာမကျန်းတဲ့ကလေးငယ်တွေအတွက်လည်း1,500,000မြန်မာငွေ3,000,000ကျော်ကုသလို့မရတဲ့ဝေဒနာတွေကိုခံစားနေရတဲ့လူနာတွေအတွက်လည်း1,000,000တရာမြန်မာငွေ3,000,000ကျော်နဲ့တဘာဝဘေးအန္တရာယ်အတွက်ကိုလည်းများစွာလှူဒါန်းခဲ့ရဖြစ်ပါတယ်။ယူကျဲဆော့ ယူကျဲဆော့အစွဲတော့တောင်ကိုရီးယားမှာမုံသူမရှိဘဲအလုံးဝမ်းချစ်ကြတဲ့ဒူရဲတော့အနုပညာရှင်ဆိုတဲ့ခွန်ဘုတ်ကိုရရှိထားတဲ့အကြောင်းရင်းရှိပါတယ်။လူတိုင်းကိုပြုံးရွှင်ရမောစီုံသားမကဘဲနဲ့ဒုက္ခရောက်နေတဲ့သူတွေကိုလည်းကူညီပေးဖို့ကိုလည်းလက်မနေရသူပါ။ဟော့ပရိတ်ဆိုတဲ့ ပရိုက်တာဖွဲ့စည်းကိုအရေးပေါ်ရှင်ဝန်ငွေအဖြစ်ကိုရီးယားဝမ်1ဘီလီယံကိုလှူဒါန်းခဲ့ပြီးတော့တဘာဝဘေးအန္တရာယ်ဖြစ်ပွားတဲ့ငွေရောင်းကူညီတတ်တဲ့သူလည်းဖြစ်ပါတယ်။ကင်ဆူဟွန် တန်ကိုရီးယားနိုင်ငံရဲ့အနုပညာရှင်အမြင့်ဆုံးမင်းသားဖြစ်တဲ့ကင်ဆူဟွန်အစွဲနဲ့သူ့ရဲ့အနုပညာချွေးနယ်စာကိုအကျိုးရှိနေရာတွေမှာတုံ့ချလျက်ရှိပါတယ်။ဒါပေမဲ့ကြောင့်စီဝူတင်မောနေမြို့မှုမှာတည်ဆုံခဲ့ရတဲ့ကျောင်းသားတွေအတွက်အထိမ့်မအစားဦးဆောက်လုပ်ဖို့နဲ့ကျန်ရစ်တဲ့ကျောင်းသားတွေနဲ့မိသားစုဝင်တွေအတွက်ဝန်တန်း300,000လှူဒါန်းခဲ့ပါသေးတယ်။ဒါအပြင် Gucci ရဲ့ Charity Event မှာလည်းဝန်200,000တုံးတန်ကိုထည့်ဝင်ခဲ့ပြီးတော့ကိုဗစ်-19ကြောင့်ဒုက္ခရောက်ခဲ့တဲ့ပြည်သူတွေအတွက်လည်းဝန်တန်း100ကျော်ကိုလှူဒါန်းခဲ့ပါသေးတယ်။ယောင်ဘင်အလုံးအစ်တော်ပိုကြီးကလည်းကိုကြီးလိုစိတ်ပြင်းပြပြီးတော့အလှူအကျန်းလက်ရရောတဲ့သူပဲဖြစ်ပါတယ်။တန်ကိုရီးယား နိုင်ငံမှာကိုဗစ်-19ရောဂါစတင်ပြင်းထန်လာစဉ်မှာလိုအပ်တဲ့ဆေးပစ္စည်းအသုံးဆောင်နေတဲ့အတွက်ဝန်တန်း100မြန်မာငွေ300,000ကျော်ကိုပထမဆုံးလှူဝတ်စွာလှူဒါန်းခဲ့တဲ့နှစ်ပညာရှင်မှာ လူရန်နိုင်မီဒီယာတွေကိုအတိမပေးတဲ့ပေမဲ့ရရောလုံးနဲ့မင်းသားအဖြစ်သတင်းမွေးပါတယ်။ BTS အဖွဲ့အစည်းနော် လူအခွင့်ရေးတာတူညီမျှမှုကိုရှေးရှုတဲ့ Black Lives Matter လှုပ်ရှားမှုအတွက်ကိုအမေရိကန်ဒေါ်လာ100,000ကိုသူတို့ agency ဖြစ်တဲ့ BTS Entertainment နဲ့ပူးပေါင်းလှူဒါန်းခဲ့တာဖြစ်ပါတယ်။ဒါအပြင် UNICEF နဲ့ပူးပေါင်းပြီးတော့ Love Myself Campaign ကနေတဆင့် ဒီမန်ဒေတာကဆေးဘေးဒုက္ခတဲ့ကလေးငယ်တွေအတွက်လည်းဒေါ်လာ100,000,000 လှူဒါန်းခဲ့ပြီးတော့ COVID-19 အကျပ်တဲကြောင့် ကိတာပွဲဝင်တဲ့နေကိုလည်းအမေရိကန်ဒေါ်လာ100,000လှူဒါန်းထားပါသေးတယ်။တအူးချင်းစီလှူဒါန်းမှုငွေတွေကလည်းမနှဲပါဘူးရှာ။ဘက်ရှင်ဟေးမင်းသမီးဘက်ရှင်ဟေးကတော့လူမှုအကျိုးပြုလုပ်ငန်းတွေဆက်ဆက်တမန်လှူဆောင်တဲ့သူဖြစ်ပြီးတော့နိုင်ငံတကာကစီရင်တန်းပါသူတွေနိုင်ငံတကာကဒုက္ခသည်တွေအတွက်ကိုစာနယ်ဇင်းကထောက်ပံ့ပေးတဲ့ KFHI အဖွဲ့အစည်းရဲ့တရားဝင်အဖွဲ့ဝင်လည်းဖြစ်ပြီးတော့ကိုရီးယားဝန်တန်းတရာမြန်မာငွေ300,000ကျော်ကိုရှာမောင်းငွေအဖြစ်ထည့်လုပ်ထားတဲ့တန်တမန်တအူးလည်းဖြစ်ပါတယ်။ တအူးရဲ့လှူရှာမှုအနေနဲ့လည်းဂါနာနဲ့ဖိလစ်ပိုင်နိုင်ငံတွေမှာရှေးအင်စင်တာလို့အမည်ပေးထားတဲ့ပညာရေးစင်တာတွေကိုလည်းဖွင့်လှစ်ထားပါသေးတယ်။ဒီအနုပညာရှင်တွေကတော့ပရိသတ်တွေစီကရတဲ့အားပေးမှုနဲ့ထိုက်တန်အောင်ဘဝကိုအကောင်းမွန်ဆုံးဖြတ်သန်းနေကြတဲ့သူတွေလို့ခုံတရေမှုရဲ့သူတွေပဲဖြစ်ပါတယ်။ကြီးရှုနေကြတဲ့ပရိသတ်တွေထဲမှာလည်းဒီလိုအနုပညာရှင်တွေရဲ့ပရိသတ်တွေပါမယ်ဆယ်